제가 우리 여자 아이 나가면 대민 가고 선도 보고 서로 꼬랑이고 밥 밥이 오지 그러므로 꼬랑이와 아찔로 그냥 뼈니 나 이놈 예찔에 아리비 앞에 내바야 앞에 나 교대하고 앞에 이런 주말에 꼬랑이 앞에 대해 아빌레스로 추가로야 강원 성적반응이시라 만대에 비와있노 제자마에 비와있노 땡기비라미야시라가 우리디야고 야탄다리 땡기마 우리디야 키우기 기우리우 리자라이나하노시라 땡기비라미야 르네네기다 또 다우 제노아니로 강원메로 성적메로 바루시라 제노네 땡기사이나오야 다두 다로 디베 꼴리게 ကျွန်တော်ကတော့ကာဝေးစောကျောက်ပါမယ်ဆိုတဲ့အကြောင်းကိုဒီစားလိုက်နာပါမယ်လို့ပြောလဲပြီးတော့ပြပါတယ်ပြပြခဲ့တယ်။ဒါကဒါကဒီကဒါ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 က
ဲ့ဒါကြီးအများကြီးပဲကျွန်တော်2010ခုနှစ်မှာနော်2010ခုနှစ်မှာဒီလိုတော့သတ်ပြန်အောင်နော်အဲ့တော့အပြင်မှာရှိတဲ့သူတို့ဥတည်ဦးရဲ့တော်ရဲ့နော်အဲလောက်ပဲရှိတော့ဗျာအဲ့ဒီအချိန်မှာဒီကိစ္စပေါ်လာတယ်ဗျာနော်ကျွန်တော်စီမံမလာရှင်းတယ်ဒီကောက်ဝဲဥပဒေကြီးဆိုတာဒီပန်းရမပုံဒီကြီးဥပဒေကြီးဥပဒေပေါ်ထွက်လာတယ်ပေါ်ထွက်လာအဲ့ဥပဒေတွေမှာပါလဲဆိုတော့အချိန်ကဥပဒေကိုကာဝယ်စောင့်ရှောက်ရမည်ဆိုတာပါပါလာတဲ့ခါကျတော့ကျွန်တော်ကကာဝယ်စောင့်ရှောက်တာကျွန်တော်မလုပ်နိုင်ဘူးလို့ခုနပြောတဲ့သဘောနဲ့ပဲကျွန်တော်ပြောတယ်ယူသားတာပဲဒါကကျွန်တော်တွေဟာအရသားတွေနော်ဥပဒေကိုလေးစားလိုက်နာမယ်ကျွန်တော်လုပ်တယ်ကောက်ဝဲဆောင်တော့ပြန်ပြတ်တာဆောင်တော့ဆောင်တော့ဆောင်တော့ဘယ်နည်းဖြစ်ပြီးတော့ဆိုင်လာတယ်ဆိုပြီးတော့ကျွန်တော်ကညာဝင်းနေတယ်ညင်းနေတဲ့နေရာမှာကျွန်တော်ဒီမလာရှိရည်မလာဆိုင်မလာဆိုင်သုံးလာဒီပိုင်းမှာကျွန်တော်ကောင်းတော့တူရနေပြီးတော့ပြနေတယ်နောက်ကြတဲ့ခါကျတော့မလာ29နေရောက်တဲ့ခါကျတော့ကျွန်တော်ခင်းလာနေပြီးတော့နေရနေတက်လာတော့ဒီလိုမှရှိတယ်ဘောင်းတော့ပြန်ပါတော့ဘောဦးကြီးပွဲပေါ့ဘောဦးကြီးပွဲတရားကျော်ရှိတယ်ဒီအဲခေါင်းဆောင်သူကြီးအားလုံးဆွေးနွေးပြီးတာခါကြတော့အဲ့ဒီခေါင်းဆောင်သူကြီးကဆုံးပြလိုက်ပါတယ်မတရားကိုကျွန်တော်စာဝတ်စောင့်ရှောက်ပြီးဆိုတဲ့စကားကိုကျွန်တော်လက်မခံနိုင်ဘူးလေးစားလိုက်နာမျိုးပဲကျွန်တော်တုံးအဲ့ဒါမှပြင်မပြေဘူးဆိုရင်ကျွန်တော်မှတ်ပုံလည်းမတည်ဘူးနောက်ဒီကောက်ဝင်လည်းမဝင်ဘူးလို့ကျွန်တော်ဆုံးပြခဲ့တယ်အဲ့ဒီဆုံးပြချက်ကြောင့်ကျွန်တော်ဟာအဲဒီနိုင်ငံရေးပါတီဖြစ်ပြီးတော့နိုင်ငံရေးလုပ်ငန်းတွေဖြစ်ခဲ့တာဒီရဲ့ဆုံးဖြတ်ချက်ကိုခင်ဗျားတို့ကအဲဒီတော့လည်းဘာကြီးလဲဒီကောက်ဝဲတွေကလည်းဒီကျဆိုဘာမှမလုပ်ဘူးမလုပ်နိုင်ဘူးလေအဲ့ဒီနှစ်2010ခုနှစ်စက်တင်ဘာ10ရက်စက်တင်ဘာလအဲ15ရက်နေ့မှာကျွန်တော်ပါတီကိုဖျက်သိမ်းလိုက်တယ်ဆိုရတယ်အဲ့တော့ကျွန်တော်ပါတီဖျက်သိမ်းပါတယ်အဲ့ဒါအခုဒီ2012ခုကျင်းမိလာ9ရက်နေ့ကျမှကျလို့ပါတီပြန်ပြီးတော့ပို့ပြန်အဲ့တော့ကျတို့ကပါတီကလုံးကိုဖျက်သိမ်းခါတယ်နော်ဖျက်သိမ်းခါတယ်ကျတို့ရဲ့ဒီလုပ်ခွင့်ကြီးဒီဝင်ရောက်ဝင်ဆုံးရှုံးရတယ်ဒီလူလူတွေကျတို့လုပ်ပြီးနေတာတွေလုံးမပြေးနိုင်ဘူးနော်အဲ့လိုအမျိုးစုံဖြစ်ခဲ့ရတာဘာကြောင့်ဖြစ်လဲဒီစကားရဲ့ကြောင့်ဖြစ်ခဲ့တာဒီစကားကြောင့်ဒီစကားကြောင့်ကျတို့တွေဟာအဲ့ပါတီဟာတကယ်ပြောရရင်တော့ဒီဘေးရောက်သွားတယ်ပေါ့ဗျာဘေးရောက်သွားတယ်ပေါ့ဘူးဒီကြီးတဲ့ဒီရောက်သွားတယ်လို့ဖြစ်ခဲ့ရတယ်။အဲ့ဒါတွေကိုကျွန်တော်ဆုံးရှုံးမှုတွေနဲ့ကျွန်တော်နားလည်တယ်ကျွန်တော်သဘောပေါက်တယ်။အဲ့ဒါကြောင့်ဒီမှာဒီစကလုံးကိုတော့ပြင်မပဲကျွန်တော်လက်ခံပေးရပြီးတော့အခုတစ်ပတ်လဲအဲကျွန်တော်ပြောပါတယ်။ပြောတဲ့ခါကျတော့သမလာကြီးရနေပြီးတော့သမလာကြီးကအခုပါတော့လေသမလာဦးကြီးရှင်ကနေဒီကြီးတဲ့အတွက်ကျွန်တော်ဒီဟုတ်ပဲသူ့ကိုဒီလိုမျိုးဒီဒီအချိန်ကမှုတွေကိုကာဝယ်စောင့်ရှောက်ပါမယ်ဆိုတဲ့စကားအစားကြည်အောင်လို့ရေးသားလိုက်တာပါလို့ဆိုတော့ဆိုရပါညာပေါ့ဗျာမပူဒီနဲ့ပါတီတုံးဝင်ချင်းနဲ့အဲဒီရုပ်ဘုံဝင်တဲ့ပါတီကဒီစကားရက်ကို
လက်ခံမလို့ဆရာဟုတ်ပြတ်ထားရင်လေအဲ့တော့ကျွန်တို့ဒီအရကျွန်တို့လက်ခံနေလက်ခံပြီးတော့ကျွန်တို့ပါတီဒီခုလဒီဒီနှစ်ဇန်နဝါရီလ9ရက်နေ့မှာကျွန်တို့ဖတ်ဖို့တင်နေဒါပြီးတော့ဒီခုတော့ဆက်လက်ပြီးဒီဗီလာပြည်ကိုကျင်းပါလေဒီဟုတ်ပြီကျွန်တော်ငင်းနေတယ်ဒါပဲနော်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီစကားရကအလုံးအရေးကြီးပါလေတမိုင်းအရာလည်းအရေးကြီးပါလေအတိတ်ရဲ့အဖြစ်သားရအပြင်လည်းအလုံးအရေးကြီးပါပဲနောက်တော့ဒီလူတွေရဲ့လာသူကျင်းဖို့တစ်ခါရလဲအရေးကြီးပါလေကျွန်တော်ကကျွန်တော်မှလက်နဲ့လည်းမရှိဘူးကျွန်တော်လက်နဲ့ကိုင်းနေတဲ့အဖွဲ့လေးနဲ့ပုံတက်ဖွဲ့လေးပုံအဲ့တော့နေကျွန်တော်ကာဝယ်စောင့်ချောက်ပါမယ်ဘာနဲ့ပါဝယ်နေလဲလေးကြဖြစ်ဟုတ်တယ်ตัวพวกกาวเซาะๆกว่ามีสู่เราไม่เปลี่ยนเลยบ้าโดดีเอเนอร์จีด้วยนี่แหละดูเสร็จตัวเลยสิๆคือเนาะไอ้นี่ก็เนี่ยโหขมายนี่ได้อยู่เจ็ดก็တော့แล้วบลาเกเปญเนี่ยบลาแล้วแล้วโหนี่เนี่ยใช้เนี่ยสรแล้วก็เราไม่ติดรู้ป่ะยาเนาะอธิบายก็แล้วสรเดี๋ยวมันไม่รู้ลูกชิงขมายรู้ดิอ่ะหละบาดีอ่ะထိတ်တဲ့ရင်ဆိုင်မှုကြီးပေါ့ဟလားအဲဒီအစိုးရနဲ့ထိတ်တဲ့ရင်ဆိုင်မှုကြီးများလုံပါလားဟလားအစိုးရနဲ့ဟလားဒီအဲဘာဆိုလဲခေတ်ရခေတ်လေးလည်းလုံပါလားဒီလေးမိတော်တော့တော့ကျွန်တော်ရောက်ပါတော့ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ဒီစကားပြေမပြေဘူးဆိုရင်လည်းကျွန်တော်ကတော့ဒီမိုစီနီနဲ့ပဲကျွန်တော်ဒီလူကြားထဲမှာလူရဲ့အကျိုးစီးပွားအတွက်နော်စီးရုပ်လိုရှားနေပါပဲဒီမိုစီရေးအတွက်ကျွန်တော်စီးရုပ်လိုရှားနေပါပဲလူခွေးဒီကိစ္စလေးအတွက်ကျွန်တော်စီးရုပ်လိုရှားနေပါပဲနော်ငါတို့ကပြည်သူလူရဲ့အဲ့ဒါဘဝအဲတူတက်ပြောင်းလဲရေးဒီအတွက်လည်းကျွန်တော်စီးရုပ်လိုရှားနေပါပဲအလားတူပဲတိုင်းသားတွေဒေသတွေမှာစစ်မဲ့ပြိကတွေပြိပခါတွေလက်နက်ကင်ပြိပခါတွေဖြစ်နေတာတွေကိုပြည်ငြိမ်းအောင်အတွက်ကျွန်တော်စီးရုပ်လိုရှားသွားပါပဲကျွန်တော်ပြောချင်တယ်အဲ့တော့ကြောက်တယ်ကြောက်တယ်ကျွန်တော်ဟာလုံးရဲ့1990ယူကောက်ကိုကျွန်တော်တခဲနဲ့နိုင်ခဲ့တယ်နော်ကျွန်တော်70ရာခိုင်နှုန်းတော့နိုင်ခဲ့ပြီးတော့အမပေါင်းလူပေါင်းကျွန်တော်400ကျော်လောက်နော်390လောက်ပါလားကျွန်တော်ဒီကံရတယ်1990ယူကောက်ကိုရတယ်အဲ့ယူကောက်ကိုရလာကိုအစိုးရနေပြီးတော့အစိုးရနေပြီးတော့ဒါမှဥပဒေပြူလိုက်ပြီးတော့ကြောခိုင်းပြီးတော့လုံးဝလွတ်တော်လဲခေါ်မပေးဘူးကျွန်တော်အနာကြောပြောင်းပေးတာလည်းမဟုတ်ဘူးကျွန်တော်အဖွဲ့ကြီးကိုလည်းဒါလည်းအမျိုးမျိုးကိုအခုနေဖြစ်နေတော့ဟုတ်ကဲ့ဒါပေမဲ့ကျွန်တော်မပူပါဘူးကျွန်တော်လုပ်နေကျွန်တော်လုပ်ဒီခုနပြောခဲ့တဲ့လုပ်ငန်းတွေပေါ့နော်အဲဒီလိုရအကျိုးစီးပွားတွေလှုပ်ရှားကြည့်ရတယ်အဲတိုင်းပြည်တွေလှုပ်ရှားကြည့်ရတယ်ကျွန်တော်ဆက်လုပ်နေတာပဲကျွန်တော်ကကျွန်တော်လုပ်ချမ်းမဲ့လုပ်ချားနေတာပဲကျွန်တော်ဒီအပန်းခံကြရတယ်တို့ထောင်သွေးတင်းခါတယ်လူအများကြီးပါတီတွေဖြတ်တင်းခါတယ်အဲပါတီဆိုင်မှုတွေတို့ခါတယ်ဒီချင်းကြခါတယ်ကြည့်ရပါမယ်ကြပါဒီရနေတော့ပါဒီရပေါ်ရင်ရသွားတာပါဒီရနေဖြတ်ပါသွားတယ်ဒီလိုဒီလိုဘယ်တော့ပဲဒုက္ခတွေပေါ့ကျလို့ဒီလိုဖြတ်တန်းခဲ့တဲ့ကာလ20လောက်ကြာပါတယ်1990ကနေပြီးတော့ဒီနေ့ကာလ20လောက်ကြာတယ်အဲ့ဒီ20လောက်ဟာကျလို့ဒီလိုပဲဖြတ်တန်းခဲ့ပြီလားရှိတယ်အခုဒီနေ့ဒီခါမှာလဲဒီလိုဟာမျိုးဖြတ်တန်းရအောင်မယ်ဆိုလဲမဖြတ်တမ်းရရင်တော့ကောင်းတာပေါ့ဗျာနော်ဖြတ်တမ်းရအောင်မယ်ဆိုလဲကျွန်တော်ကတော့ဒီတိုင်းပဲကျွန်တော်လုပ်ပါပါတယ်ထောက်ကွာကုသေးဘယ်လိုလဲနော်ထောက်ကွာကုသေးဒီကောက်ပွဲပြည်သူကနေပြီးတော့ကျွန်တော်တခဲနဲ့မဲပေးလိုက်ရတာနဲ့ကျွန်တော်ဟလာဒီအကြတာလေကျွန်တော်ညစ်ပဲဆိုတော့ကျွန်တော်ဂျုံကတူချောက်ပွဲဒီတိုင်းပဲကျွန်တော်ဆက်ပြီးတော့ဂျုံကတူချောက်ပွဲမှာပဲဒီလိုနေတော့တော့တော့ပြုတ်နေပြီလေကွာတော့တော့မတက်ပြည့်ရဘူးဒီလိုဘာပါပါကိုကြီးပြုတ်လေပြောလို့ဆိုတာကတော့ဒီလိုရှိတယ်ဗျဒီလိုကြီးဆိုတော့ဟိုကျွန်တော်ဘယ်လိုပဲပြောပြောသူလက်သူ treatment သူစာဖို့လုပ်ခိုင်းနေရတယ်เนาะသူလုပ်ငန်းနဲ့သူသူဝန်ကရှာဖို့ကြီးလို့အဲသူပညာသင်ကြားကြီးလို့သူကျန်းမာရေးကိစ္စလို့သူရဲ့လူမှုရေးကိစ္စလို့အဲဒီလုပ်နေရတဲ့ခါကျတော့တခါပြည့်ကြတော့နိုင်ငံရေးမှာဖြစ်ပေါ်တတ်တဲ့ဒီအမှုစိတ်အလေးတွေကိုသူသိမသိဘူးပေါ့ဗျာဖြစ်တတ်ပါတယ်ဒါကပြည်သူလူရဲ့ခရင်းနဲ့ပညာနဲ့ဆိုင်တာမဟုတ်ဘူးဒါကပြည်သူလူရဲ့ခုနပြောလို့ဟိုဒီလိုပဲကြားပြီးမြင်တွေ့နေတဲ့ဥစ္စာတွေနဲ့ဆိုင်တယ်နော်ပြည်သူကပညာကြီးရှိတယ်ပညာကြီးလို့ပဲ
anche lui un po' un po' più quello che appena li piangi che la fanno in giù perché non mi viva individuale e però vedi a tirare le città qua però se non puoi venire qua si chiesa di rinunciare a sta madre non trova no? Di una tua non qua c'ava che non so dove più venire sta quella sta già fare il suo e sta via per lui เดี๋ยวนี้ก็จะมีอะไรก็จะมีตัวเมมโมรีได้ไล่หน้าไว้สวยเนาะแต่มีดาที่เอาอยู่เนี่ยเนาะอุริที่อ่ะปัดทําอยู่สวยไอ้อุริกูแก้ดีเพชรดีไม่แก้ดีเพชรดีหน้าเลยดีเพชรดีหน้าไม่ดีเพชรดีเจนรู้ว่าที่เลได้ไล่หน้าเราเนี่ยแต่มีดามาชื่ออะไรเอลเจนรู้เยอะจังถ้าประมาณจะเยอะเนี่ยไอ้เนี่ยจะเส้นเจ็บที่เจนรู้เยอะหน้าไปแล้วเจนรู้ว่าเนาะที่ที่ชิงเอาอุริรู้ว่า เจ้ารู้ว่าเจ้ารู้สิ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 เจ
တယ်ပြည်သူလည်းမဆောင်ဘူးကျွန်တော်ပြောခဲ့တယ်။ဒါကြောင့်ကျွန်တော်ကဒီဒီချိန်ကောင်းဦးလေးကိုဟိုပြင်မယ်လို့ကျွန်တော်တင်ညာဦးကဖြစ်ပါတယ်ပြင်မယ်ပြာပြင်မယ်အခုလည်းကျွန်တော်ပြောတဲ့တရားကိုကျွန်တော်ဒါကြောင့်ကျွန်တော်ကဒီဖြစ်တော်လေးရောက်ပါတယ်ဒီချိန်ကောင်းဦးကိုပြင်မယ်ဆိုတော့ကျွန်တော်ရဲ့လုပ်ငန်းကြီးကသုံးရချက်ပါတရားဖြစ်နေတယ်ကျွန်တော်ပါပါနော်ကျွန်တော်ပြင်မယ်ဒီအားကြီးကိုကျွန်တော်လက်ခံနိုင်တယ်အဲ့တော့ကျွန်တော်လက်မခံနိုင်ဘူးဆိုတဲ့အားကိုကျွန်တော်ကလည်းတာဝယ်စောင့်ရှောက်ဖို့ဖြစ်နေတယ်အဲ့တော့တာဝယ်စောင့်ရှောက်ပါမယ်ချိန်သေးပါမယ်ဆိုလိုက်ကျွန်တော်ကကိုယ့်ကိုယ်ကိုလင်ညာရောက်မယ်။သုံးရလူတွေကိုလင်ညာရောက်မယ်။နော်။ကျွန်တော်လည်းသူ့ပြောရကြတယ်ဘာမှလုပ်နေမှာ။အဲ့ဒီ။နောက်တစ်ချက်ကတော့ခုနကပြောကျွန်တော်ကလုပ်ငန်းတွေတော့ဖြတ်တော့လွတ်တော်တယ်ဆိုတာကွာ။တရားဝင်စုံမှုရဲ့ဒီလေးမြင်ញိုင်းရဲ့ဒါပေတော့ဒီတပီဒီခြေကောင်းဦးလေးတည်ရဲ့ဆို။အဲ့တော့ဒီလုပ်ငန်း300တင်မှာခြေကောင်းဦးလေးတည်ရဲ့ဆိုတာကျွန်တော်ကိုအလုံးကြီးကြီးရဲ့လုပ်ငန်းဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့အလုံးအဲ့လိုပြည့်တည်ပါလိမ့်မယ်အချိန်အဝူကြီးထဲမှာဟာအချိန်အဝူကြီးရတိုင်းပြည်တစ်ပြည်မှာစွတ်တော်လို့ပါလို့ဆိုတာရွေးကောက်တင်ပြောက်တဲ့လူတွေကနေပြီးတော့ပါဝင်ကြည့်ပြီးတော့ပြည်သူရဲ့လုပ်ငန်းတွေကိုပေါ်ပြပြည်သူရဲ့ဥရီလုပ်ငန်းတွေပြည်သူရဲ့အကျိုးစီးပွားလုပ်ငန်းတွေပြည်သူရဲ့စီးပွားရေးဆိုင်ရာလုပ်ငန်းတွေပညာရေးဆိုင်ရာကမ္ဘာရေးဒီလိုလုပ်ငန်းတွေလုပ်ဖို့အတွက်နော်ဒါကတောင်းယူရတဲ့ဟာသို့တော့ဒီထဲမှာရွေးချယ်တင်ပြောက်တဲ့ဒီလိုနဲ့ဘူးလေအနာဂတ်မှာဒီကိစ္စမျိုးတွေဖြစ်နေတာဖြစ်ရအောင်အခုဒီလိုတော်တယ်မှာစစ်တပ်ကဒီလိုလိုပါတယ်ဆိုရင်ဒီလိုလည်းမဆန်ဘူးဒီလိုဟာမျိုးတွေလည်းကျွန်တော်ပြင်ရမယ်ဒါကြောင့်ကျွန်တော်ကစစ်တော်ထဲမှာရောက်ရင်ဒီကောခြေကောင်ဥကြီးကိုပြင်မယ်လို့ကျွန်တော်ကပြောဆိုဂရီပြေးပြီးတော့ပြည်သူအတိပေးထားရတာလေသူတို့ဒီမှာစစ်တော်ထဲဝင်တဲ့အခါမှာဒီဒီချင်းအောင်မှုတွေကျွန်တော်ကဟာလာကျွန်တော်ကတာဝန်စောင့်ရှောက်ပါမယ်လို့သစ္စာပြုလိုက်ရတယ်။အဖြစ်ပါမယ်။ကျွန်တော်ပြင်းလို့ရတယ်။ပြင်းလို့ရရင်ကျွန်တော်ဒီပြည်ပြေးထားတဲ့ကျွန်တော်ပါရီယံလုပ်ငန်းတွေကိုကျွန်တော်ကပြပြသွားတော့ဖြစ်တယ်။အဲ့ဒါပဲကျွန်တော်ပြောချင်ပါ။အဲ့တော့ဒီလိုကိုကျွန်တော်ပြည်စီနေတာတော့ဒီစကလုံးကြီးဒါ link ဖြစ်တော့ပို့ပါဦး။ပို့ပြီးတော့သဘောပေါက်အောင်ဆွေးနွေးကြပါဟာလာဒီနိုင်ကြပါနော်။ဒါပေမဲ့မြို့ရဲ့သဘောထားတွေကိုလည်းဖြစ်တဲ့နည်းနဲ့ပေါ်ထုတ်ပြပါဓမ္မသာရှင်ဒီအသေးလေးနိုင်ငံရေးရဲ့အသေးလေးအမှုတိကျောင်းလေးကိုကျွန်တော်သိမြင်လာလိမ့်မယ်လို့ပြောလို့ဟိုတမန်တော်ဦးသွင်းစရာဂျပန်ပြန်လာပြီးတော့နော်ပြည်သူလူထုအကျိုးအတွက်ဆိုရင်ခြေလံဥပဒေကိုပြင်ဆင်ကြောင်းလဲပြင်ဆင်ကြောင်းလဲပြင်မယ်လို့ပြောတဲ့အခါအဘမေကသူကသူကသူကပါတယ်ဒီလိုကျွန်တော်မျိုးအာသမလာလေးပုဂ္ဂိုလ်ကပြောတယ်ဆိုတော့အတော့အလုံးကြီးပြပါတယ်နော်ကျွန်တော်သမန္တရိုးဒီကိုနိုင်ငံမှာဘူးလို့ကျွန်တော်ပြောတာတော့ပြောတာလေအဲ့ဒါသမလားဆိုတဲ့ဒီကိစ္စကဘာလို့ပြောလဲအဲ့တော့ဒီကိစ္စကိုသာပါလေယူတဲ့အမှားလေကျွန်တော်ကြီးကြီးမားမားကိုပေါ်ပေါက်တယ်လေသူသာပါလေအဲ့ဒါကြောင့်ကျွန်တော်ကဒီလိုဒီကစားမျိုးပြောတော့ပါလေဒါပေတော့သမလားကြီးဟာကျွန်တော်ဒီကလာကိုဒီကိစ္စကိုပြောင်းနေတာဖြစ်တယ်
ဒုတိယအထိဒုတိယအထိလုက်ကင်ပြီးခဲ့တာရှိပါတယ်ဒါကြောင့်ရင်းလို့မရဘူးရေးပယ်လို့မရဘူးဒီတိုင်းကဘောင်းမှုတွေအပြောင်းလဲပြီးတော့တတ်တယ်ဒါဒီဝိုင်းဘုရားကဘောင်းလဲပြီးတကယ်ကြီးဘောင်းလဲပြီးအလားတူကြီးဘောင်းလဲပြီးလူကြီးဘောင်းလဲပြီးသတိအလားညီညာကြီးဘောင်းလဲပြီးပတ်ပြီးတမန်ကြီးလုပ်ပြီးခဲ့တာရှိပါတယ်အဲ့တော့အဲ့လိုတမန်မျိုးကနေတော့ဒီလိုစကားမျိုးထုတ်ပေါ်တင်ညာတင်ဆိုတာဟာ
ตัวอนุดาญโมก็สิควายจองลาเลยเนาะอือกาองค์เจ้าสาธินาแล้วเนาะดีตินาแล้วบ่นอกซ้องฉินเลยนี่ละสิที่ละนอกซ้องฉินครับจนเราอันนั้นก็ตึกไม่ติดหมดอ่ะมันยังอ่ะไม่ติดรู้สึกอะไรเลยจนเราก็ธรรมะก็นอกซ้องฉินเลยเลยติดไม่ฉิได้ด้วยจนเราปิดาเลยก็อ่ะดีอย่าปรมาวินจนเราธรรมะอยู่จนเราสาธิไว้นะอีตาปรมาอยู่บ่โอ้เนาะ ตนายะเนี่ยที่แกได้ก็ปัญญาอ่ะนะตะโกสิรู้จักกินบ้านแหนอ๋อที่อําเภอแม่ตะละเกี่ยวกินบ้านแหนอ๋อลุลละดิกินบ้านแหนอ๋อตนายคุณเจ้าเจ้าไปนี่กูที่มาแล้วที่กิจการเนี่ยปัดตะโลที่รู้ตัวเลยโอ้วินมูจาได้ขนาดเราแกได้หมายชื่อบาดเลยไอ้ละตัวแหละคุณเจ้าเจ้าบ่าอ๋อถ้าตะโกสิเอาเปียงได้ไอ้ที่เนี่ยมันผิดไปโอเคกูก็ตะมะละแต่ตะมะเสร็จแล้ว ไอ้เจ้าดีสาวนี่ก็ว่าสายไอ้ที่ชิงเอาอยู่สายอ่ะคงโยงปวดเนาะไอ้คงโยงอ่ะเล่มขังปวดอ่ะไม่ใช่ไหนกูปีบุไม่ใช่ไหนกูเจอเลยไอ้ขาเจ้าหรอที่อาบีดูงานดีที่อาบีเอามาชิมอ่ะถ้าสุดโตเลยกูเจอปวดสุดโตเลยสูงยาปีอ่ะไอ้สุดโตเลยสูงยาปีเลยเนี่ยมาสุดโตเลยมาอันอันนายาดีเลยมาดีอยู่พี่เอาไหมอะไรจำ จะใครมีผลดีปาดีเนาะที่อาพี่มันไม่รู้หรอกแต่ก็มาได้ด้วยอะไรด้วยเด็กขาดเจ้าหรอกนึกตัวเรื่องมาตัวพี่แม่สุนีชิลาอุ่นคนยุ่งหนัวพี่แม่สุนีอ่ะรีบไปคุยกับพี่นะถ้าเอามาสักเอาไว้เจ้าจับมือสุนีเนี่ยที่ดีเนี่ยสุนีอ่ะดูดูว่าเป๊ะอะไรแล้วตัวเจ้าจับมือสุนีเนี่ยลีลาไล่หนามสุนีอ่ะดูในมาเรื่องรีบไปคุยถ้าเจ้าอยากดูเรื่องนี้เดี๋ยวผมว่าจะได้ขาดเจ้าหรอก ชุดตัวเลยจ้าเลยขาดเจ้าหรอเดียวคุณเส้นง่ายยังไงน้องตัวเลยยี่ตัวเดียวรู้ละเนาะไอ้เรื่องนี้เปลี่ยนเลยไอ้เราแต่เราจะรู้ว่ามีมาจังไก่กูยี่เตี้ยเขาต้องมีพี่เด็กอู้เกี่ยวรู้อู้อู้อังตองรู้เรื่องปกุยอะไรอาโมกูเป็นรูดาพี่มันไม่รู้รู้ตัวเลยเด็กขาดเจ้าหรอกอามาเนี่ยน้อยเจ้าลำบิดเด็กมีทางรูดาพี่นี่ตัวเราจะรู้ว่าเราไปยุ่งเนี่ยสระในงี้สระแต่ละชิบอะไรในงี้สระพี่ในจีบยาย อนุปัญญาเนาะเออที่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 ที
ဒီလောက်တော့ဒီတော်လိုင်းလုံးမယ်ဆိုလဲလူတွေပဲဗျာအဲ့ဒါတော့ဒီတော်လိုင်းလုံးမယ်ဆိုလဲလူတွေပဲဗျာအဲ့ဒါတိုင်းပြီးတော့ပို့စုဟဲ့ဒီလူတွေလုပ်ပြဖို့ဒီလိုတော့အဲ့ဒီတော့ကျောင်းရဲ့အဲ့တော့အခုဒီကိစ္စမှာလည်းဒီလိုကတော့မျိုးလုံးမှာလည်းဒီသာသနာကြပါရှင်လူတရားတွေထားကြပါ အမျိုးမြင်တွေထားကြပါနော်ငါတို့အထောက်အကူအငဲ့ညာတွေလုပ်ကြပါဟာတိုင်းပြည်တိုင်းပြည်သားတွေမိညာဝန်တွေကနော်အဲအဲ့လိုလုပ်ပါရင်တော့ကျွန်တော်ရဲ့ဒီပြဿနာတွေဟာရှင်းနိုင်မယ်လို့ကျွန်တော်ယူဆတယ်လို့ကျွန်တော်ပြောချင်ပါတယ်ဆုစုကြည့်ပါ